မနစံခွန်နီချီဝါအားလုံးပဲမင်္ဂလာပါစစင်းနေနှုတ်တွေပါစနေဒီနေ့ပြပြပေးတင်တဲ့အကြောင်းအရာလေးကတော့ဆိုလို N5 level ကလေးကတီးခဲ့တဲ့စူဝရုเนาะထိုင်နေဆိုတဲ့စကလုံးအဲ့စကလုံးနဲ့အတိတ်ပဲဆင်းနေစူဝရီကုံမှုစူဝရီကုံမှုကလည်းများသောအဖြစ်ကထိုင်နေလို့ပဲသိကြတယ်ဒါဆိုရင်ဒီစူဝရုနဲ့စူဝရီကုံမှုမှာထိုင်နေဆိုတဲ့နေရာမှာဘယ်လိုမျိုးလေးများကွာခြားသွားမလဲဆိုတာကိုစစင်းကပြပြပေးခြင်းနဲ့နော်ဟုတ်ပြီဒါဆိုရင်စမ်းသပ်လို့ကြည့်အောင်ပထမအဦးဆုံးစကလုံးကကြာဆုံးစူဝါရုပိုင်းပေါ့နော်စူဝါရုကတော့အားလုံးသိတယ်ဒါကထိုင်တာထိုင်နေဆိုတဲ့နေရာမှာဘာတွေပါလဲဆိုရင်သူကဒီဖြာပေါ်မှာပဲထိုင်ထိုင်ကုန်ပေါ်မှာပဲထိုင်ကျန်းပြင်ပေါ်မှာပဲထိုင်ညင်းတဲ့နေရာမှာထိုင်တာကိုပြောမယ်ဆိုရင်စူဝါရုလို့ဖတ်တယ်နော်စူဝါရုဆိုတဲ့စကလုံးသုံးတယ်အဲ့တော့သူ့ရဲ့ဥပမာကိုကြည့်မယ်ဆိုရင်ထာသမီနီစူဝါရုအဲ့တော့ထာသမီနီစူဝါရုဆိုတာကဖြာမှာထိုင်တာပေါ့နော်ဖြာပေါ်မှာထိုင်တာကိုပြောတာအော်ထာသမီနီစူဝါရုဖျားပေါ်မှာထိုင်နေနောက်တစ်ခါဆက်ကီနီစူဝါရုဆိုရင်ထိုင်ကုန်ပေါ်မှာထိုင်နေဥမာအီဆူနီစူဝါရုပဲဖြစ်ဖြစ်ဆက်ကီနီစူဝါရုပဲဖြစ်ဖြစ်ထိုင်ကုန်မှာထိုင်နေပေါ့အဲ့တော့ဒါကတော့အားလုံးသိတယ် N5 ကလေးကသိပြီးသားစူဝါရုဒါဆိုရင်စူဝါရုနဲ့ဆင်တူတဲ့စူဝါရီခုံမှုစကြည့်ကြအောင်နော်စူဝါရီခုံမှုဆိုတဲ့စကလုံးကတော့များသောအားဖြင့်သူကို N3 N2 level လောက်ရောက်မြင်ရတတ်တယ်ဆိုတော့ဒီစူဝါရီခုံမှုဟာဘယ် buff နှလုံးပေါင်းတာလဲဆိုရင်အရှိမာကဒီစူဝါရီ mask ဆိုတဲ့ buff ကို mask ဖြုတ်ပြီးတော့နောက်ကနေခုံမှုဆိုတဲ့ buff ကိုထပ်ကပ်ထားတာပေါ့နော်စူဝါရီခုံမှုဒီစူဝါရီခုံမှုကတော့စနေတို့သူ့ရဲ့အတိတ်ဘယ်က3-3နှစ်မျိုးရှိရပေါ့နော်ပထမတစ်ခုကတော့သူကတနီယာယာမှာသူကဟိုထိုင်ပြီးတော့နားနေတာမျိုးတွေတနေရာမှာထိုင်ပြီးတော့တက်တောက်တက်တာဖြစ်အောင်ထိုင်နေတာမျိုးတွေအဲ့ဒါမျိုးတွေမှာသုံးတယ်နောက်ပြီးတော့ရင်သူကအခက်တစ်ခက်နဲ့ဟိုဝင်ပြီးတော့ထိုင်နေတာမျိုးတွေမှာသုံးတတ်တယ်ပုံမှန်ထိုင်နေထိုင်ကုန်မှာထိုင်နေတို့ကျမ်းမြေမှာထိုင်နေတို့ဆိုရင်တော့ N5 တုန်းကသင်ခဲ့တဲ့စူဝါတို့ကိုပဲသုံးရမှာပေါ့နော်ဒါပေမဲ့ခုနကပြောသလိုမျိုးအခန်းထဲမှာဝင်ထိုင်နေတာမျိုးတွေတနေရာမှာထိုင်ပြီးနားနေတာတွေကြတော့ဒီစူဝါရီကုံမှုကိုသုံးရမယ်သူရဲ့ဥပမာလေးကိုကြည့်လိုက်ရင်ပို့ပြီးနားလည်သွားလိမ့်မယ်ကြည့်အောင်နော်အင်ငါဝါနိစွာရီခွန်တဲ့ဟီနာဒါဘုတ်ကိုဆိုလို့ဆိုတော့အင်္ဂါဝါဆိုတာဘာကိုပြောရလဲဆိုရင်သူကဒီဝရန္တာပေါ့နော်ဝရန္တာအဲ့တော့ဝရန္တာမှာတဲ့စွာရီခွန်တဲ့ထိုင်ပြီးတော့ဟီနာဒါဘုတ်ကိုဆိုလို့ဆိုတာလေးဥမှတ်ထားမယ်အဲ့ဒါနေပူဇာလုံးတယ်ဝရန္တာမှာထိုင်ပြီးတော့နေပူဇာလုံးတယ်တွေ့လားအဲ့တော့ဒီတိုင်းပဲထိုင်ကုန်မှာထိုင်တာလို့ပါလို့ဆိုစွာရုကိုတုံးပြီးတော့ဒီအနောက်မှာကနေပူဇာလုံးနေလို့တက်တောင့်တက်တာဖြစ်အောင်နေတာတော့ကိုကကိုအေးစင်းနားနေတာမျိုးအဲ့လိုပုံစံမျိုးလေးတွေဆိုရင်တော့စွာရီခုံမှုကိုတုံးရမယ်နော်လွယ်လွယ်လေးပါကဲနောက်တစ်ခုကိုဆက်ကြည့်မယ်ခူနီမေမိုင်းငါရှိတဲ့အီဆူနီစွာရီခွန်တာခူနီရုတ်တရက်ကြီးမေမိုင်းငါရှိတဲ့မေမိုင်းငါရှိမှဆိုတာကသူကခေါင်းမူတာပေါ့နော်ရုတ်တရက်ခေါင်းမူသွားတဲ့အတွက်ကြောင့်မို့လို့အီဆူနီထိုင်ကုန်မှာစွာရီခွန်တာထိုင်ခဲ့တယ်အဲ့တော့ရုတ်တရက်ခေါင်းမူသွားတဲ့အတွက်ကြောင့်မို့လို့ထိုင်ကုန်မှာသူဘာထိုင်တော့မှာလဲအေးစစ်စစ်နာနာနေနေထိုင်တော့မှာပေါ့အဲ့အတွက်ကြောင့်မို့လို့စွာရီခွန်တာတော့တော့နော်သူရုတ်တရက်ကြီးခေါင်းမူကလို့ထိုင်ကုန်ပေါ်မှာထိုင်ပြီးခဏအနားယူရမယ်လေအဲ့လိုအဓိပ္ပာယ်နဲ့မို့လို့စူဝါရီခွန်တာကိုတုံးသွားတာမြန်မာလိုဘာသာပြန်မယ်ဆိုရင်တော့ထိုင်နေပဲပေါ့ဒါပေမဲ့3-3လေးကွာတာပေါ့နော်ကဲဒါကတော့ပထမပုံစံသူ့ရဲ့ဒုတိယပုံစံလေးကလည်းစိတ်ဝင်စားဖို့ကောင်းတယ်သူကကြတော့ဗာလဲဆိုရင်ထိုင်တာတော့ထိုင်တာပဲဒါပေမဲ့သူကရည်ရွယ်ချက်တစ်ခုအတွက်ဘဲမှထွက်မသွားပဲနဲ့ဘသူကသူ့ကိုထွက်သွားခိုင်းထွက်သွားခိုင်းကွာရည်ရွယ်ချက်တစ်ခုအတွက်သူကထိုင်နေတာမျိုးသူ့ရဲ့ရည်ရွယ်ချက်တစ်ခုအတွက်ထိုင်နေရမယ်ဥပမာအဖြစ်ပြောရမယ်ဆိုရင်เนาะကိုကထားပါတော့ကိုကအဲ့ဒီကုမ္ပဏီတစ်ခုကမန်နေဂျာနဲ့တွေ့ချင်တယ်ဒါပေမဲ့မန်နေဂျာကကိုကိုမတွေ့ချင်ဘူးပေါ့เนาะအဲမန်နေဂျာကကိုကိုမတွေ့ချင်ဘူးဒါပေမဲ့ကိုကသူ့နဲ့တွေ့ချင်တဲ့အတွက်ကြောင့်မလို့တွေ့ခွင့်မရမချင်သူ့ရဲ့ရုံးခန်းရှိမှာထိုင်ဆောင်နေတယ်ထိုင်နေတယ်ပေါ့เนาะအဲ့လိုမျိုးပေါ့ကိုရည်ရွယ်ချက်အတွက်ကိုကဘသူကဟိုကိုကိုသွားခိုင်းဖယ်ခိုင်းသွားခိုင်းကိုကဘဲမှမသွားဘဲနဲ့အဲ့နေရာမှာပဲထိုင်နေတာမျိုးပေါ့နော်ရွေချက်အတွက်ထိုင်တာမျိုးဆိုရင်စူပါဒီကုမှုများသောအားဖြင့်ဆန္ဒပြတာတို့ဘာတို့မှဆိုရင်သုံးတယ်ဒီတန်ယုံရှိတွေဘာတွေမှာနော်ဟိုဘဲမှမသွားဘဲနဲ့ထိုင်ပြီးတော့ဆန္ဒပြနေတယ်ဟုတ်ပြီနော်ထိုင်နေတယ်ပေါ့အဲ့တော့ထိုင်နေတယ်ဆိုတဲ့နေရာမှာဒီတိုင်းငုတ်တို့ကြီးဝင်ထိုင်ချင်လို့ထိုင်တာမဟုတ်ဘူးကိုရဲ့နော်ဆန္ဒဘာဖြစ်စေချင်လဲဘာဖြစ်စေချင်လဲဆန္ဒရည်ရွယ်ချက်ပါတဲ့အတွက်ကြောင့်မလို့ဆန္ဒပြဖို့ရည်ရွယ်ချက်ပါတဲ့အတွက်ကြောင့်မလို့ထိုင်တာမျိုးရည်ရွယ်ချက်အတွက်ထိုင်တာဆိုတော့စူဝါဒီကုမှုဥပမာကြည့်ရမြန်မာတော့ဒေမိုတိုင်ကနီဟွန်တိုင်းစကန်တော့မိုင်းနီစူဝါဒီကုမှုမြန်မာနိုင်ငံကဒီဒေမိုအဖွဲ့ပေါ့နော်ဒီဒီမိုကရေစီလှုပ်ရှားတဲ့အသင်းအဖွဲ့နော်သူတို့တွေကတန်ယုံရဲ့အရှိမထိုင်နေတဲ့အဲ့တော့ထိုင်နေဆိုတော့ဒီတိုင်းပဲညောင်းလို့ငုတ်တို့ထိုင်လိုက်တာမဟုတ်ဘူးသူရွယ်ချက်အတွက်ဆန္ဒဖော်ထုတ်ဖို့အတွက်ရွယ်ချက်အတွက်ထိုင်တာအဲ့အတွက်ကြောင့်မို့လို့စူဝါဒီကုမှုကိုတုံသွားတာနောက်တစ်ခုစတိုဘီတိုကစူဝါဒီခွန်တဲ့ဆေးဖူနီခိုးငိစတာလူတွေကထိုင်ပြီးတော့သူတို့ရဲ့เนาะ safe အစိုးရကိုခိုးငိစတာဆိုတာကစန့်ကျင်က
ဆန့်ကျင်ခဲ့တယ်အဲ့တော့ထိုင်ပြီးတော့အစိုးရကိုဆန့်ကျင်နေရဆိုဘာကိုပြောရလဲဆိုရင်အစိုးရကိုထိုင်ပြီးတော့ဆန္ဒပြနေမှာနော်အလုံးဝဒီအစိုးရကိုလက်မခံပါဘူးဆိုပြီးတော့ဆန္ဒပြနေတာမျိုးပေါ့အဲ့ဒါမျိုးပေါ့လူတွေကထိုင်ပြီးတော့ဆန္ဒပြတာမျိုးပြောကြတာဆိုတော့ထိုင်တာတော့ထိုင်တာပဲဒါပေမဲ့လေသူကဒီအစိုးရကိုဆန့်ကျင်တဲ့ဆန္ဒကိုဖော်ထုတ်မယ်ဆိုတော့သူရွေချက်တွေပါတယ်အဲ့တွက်ကြောင့်မလို့ဒီနေရာမှာစူဝါဒီခိုးမှုဆိုတဲ့ buff ကိုတုံသွားတာရမယ်နော်ကဲဒါဆိုရင်မင်းဆန်အခုသင်္ကန်းစာလေးမှာတော့စနေကစူဝါရုဆိုရဲ့ buff ရဲ့စူဝါရီခုံမှုဆိုရဲ့ buff ရဲ့ဒီနှစ်ခုကိုတည်တည်ချာချာလေးပြောပြသွားတယ်ဆိုတော့မင်းဆန်နားလည်မယ်လို့ထင်တယ်နော်ကိုက unfight level ပဲဖြစ်ဖြစ် unfold level ပဲဖြစ်ဖြစ်ဒီနှလုံးစလုံးကိုတည်တည်ချာချာကိုကွဲပြပြတုံးတက်အောင်လေ့ကျင့်ထားပါနော်နောက်သင်္ကန်းစာအတင်မှာထပ်တွေ့ပါမယ်မတတ်နဲ့ bye bye